Hello everyone အားလုံးပဲမင်္ဂလာပါကျွန်တော်ခုဒီဗီဒီယိုလေးထဲမှာဒီ ever ဆိုတဲ့စကားလုံးလေးရဲ့အသုံးပြုပုံလေးတွေကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်။ခေကျွန်တော်ကြည့်ရအောင်နော် Don't you ever wish you were rich မင်းချမ်းသာပါလေဆိုပြီးတော့မှဒါတခါမှစူမတောင်းဘူးလားပေါ့နော်အဲ့လိုမျိုးတွေပဲဒီမှာ ever ရဲ့အဓိပ္ပာယ်ကတစ်ချိန်တစ်ခါမှဆိုအဓိပ္ပာယ်ရတယ်တစ်ချိန်တစ်ခါလောက်တစ်ချိန်တစ်ခါမှမစူတောင်းဘူးလားအဲ့လိုမျိုးအဓိပ္ပာယ်ရတယ်ပေါ့နော်နောက်တစ်ခုပေါ့ If you ever visit this country you can come and stay with usတချိန်ချိန်ဒီနိုင်ငံကိုလာလဲဖြစ်ခဲ့ရင် you can come and stay with us ဒီလိုလာပြီးတော့မှငါတို့နဲ့အတူတူနေလို့ရပါတယ်တချိန်ချိန်မှာဘယ်ချိန်လဲတော့မသိဘူးပေါ့နော်သူရဲ့အဓိပ္ပာယ်ကကြောင့် at any point in the future လို့ကျွန်တော်ပြောလို့ရတယ်အနာဂတ်ရဲ့အချိန်ကာလတစ်ချိန်ချိန်မှာပေါ့နော်အဲ့လိုမျိုးပေါ့ okay ဟုတ်ပြီနောက်တစ်ခုကြည့်ရအောင်ပါ don't ever make fun of him don't ever ဆိုတာဘာနဲ့တူလဲဆိုတော့ never နဲ့အတူတူပါပဲ okay don't ever make fun of him သူ့ကိုဘယ်တော့မှမလောင်ပြောင်ပါနဲ့Okay အဲ့လိုမျိုးအဓိပ္ပာယ်ရတယ် Don't ever ဟုတ်ပြီနော်နောက်ခု I hardly ever eat oily food ကျွန်တော်ဒါစီများတဲ့အစားအစာတွေကိုကျွန်တော်စားခဲတယ် hardly ever ဆိုတာ rarely လို့ပါတော့ ਨੇ အတူတူပဲတခုခုလုပ်ခဲတယ်ပေါ့လေ rarely seldom ဒါတွေနဲ့တူတယ်လို့ပြောလို့ရတယ် all he ever does is complain ဒီမှာ ever ရဲ့အဓိပ္ပာယ်ကဒါတစ်ချိန်လုံးသူတစ်ချိန်လုံးလုပ်နေတဲ့အရာက complain တတ်တာပဲအဲ့နောက်တစ်ခုကြည့်ရအောင်ပါI am never ever going to speak to her again. Never ever. ဒီမှာသူ့ရဲ့အဓိပ္ပာယ်က never ကိုပဲဆိုလိုတာပေါ့နော်။ဘယ်တော့မှလို့ပြောချင်တာဒါပေမဲ့သူကနည်းနည်းလေး emphasis ဖြစ်အောင်ဆိုပြီးတော့မှဒါ ever လေးထည့်ပြီးတော့ပြောပေးတာပေါ့နော်။ I am never ever going to speak to her again. ငါသူ့ကိုဘယ်တော့မှနောက်တစ်ချိန်စကားတော့မပြောတော့ဘူး။နောက်ထပ်စကားမပြောတော့ဘူးပေါ့လေ။အဲ့လိုမျိုးစကားပြောတော့မှမဟုတ်တော့ဘူးပေါ့နော်။ Have you ever ကိုကျွန်တော်တို့ကအတွေ့အကြုံတွေကိုမေးရချိန်ကြရင်သုံးတယ်ပေါ့နော်။ Okay ဒီမှာဆို have you ever tried beef ဆိုတော့မင်းအမဲသားစားဘူးလား။ Okay ဟုတ်ပြီနော်ဒီမှာဆို have you ever blessed birthday ပုံလဲအတွေ့အကြုံတွေကိုမေးတဲ့အချိန်ကြရင်သုံးတယ်နော်နောက်တစ်ခုကြည့်အောင် it is raining harder than ever it is raining မိုးရွာနေ harder ပို့ပြီးတော့မှမိုးတဲထန်စွာရွာနေတယ်ပေါ့နော်မိုးကပို့ပြီးတော့တဲထန်ရွာနေတယ် than ever ဆိုတာခါတိုင်းထက်အရင်ကထက်မိုးတွေတဲထန်စွာရွာနေတယ်အဲ့လိုပဲ than ever ဆိုခါတိုင်းထက်အရင်ကထက်အဲ့လိုမျိုးကျွန်တော်တို့သုံးလို့ရတယ်နော် than ever okay နောက်တစ်ခုကြည့်အောင်ပါ this is the best movie that I have ever seenကျွန်တော်ကြည့်ဖူးသမျှအဲမှာဒီရုပ်ရှင်ကအကောင်းဆုံးရုပ်ရှင်ပဲ Okay ဒီမှာဆို ever ကဘာလဲဆိုတော့ဖူးသမျှအဲမှာဟုတ်ပြီနော်အမစားဖူးသမျှအဲမှာကြည့်ဖူးသမျှအဲမှာစသဖြင့်အဲ့လိုမျိုးဖူးသမျှအဲမှာလို့အဓိပ္ပာယ်ရတယ်နော်နောက်တစ်ခုကြည့်ရအောင် He is as busy as ever သူကအမြဲတမ်းအလုပ်များနေတာအဲ့လိုပေါ့ဒီမှာ as adjective as ever သူရဲ့အဓိပ္ပာယ်ကအမြဲတမ်းတစ်ခုခုဖြစ်နေတယ်လို့ပြောချင်သုံးတယ်နော် He is as busy as everသူကအမြဲတမ်းအလုပ်များနေတာအဲ့လိုမျိုးပေါ့နော်နောက်တစ်ခုကြည့်ရအောင် They lived happily ever after ဒီ ever after ပေါ့နော်ဒါကကျွန်တော်ပုံမြင်နေပြောတဲ့အချိန်မှာဆိုတွေ့ရလိမ့်မယ် ever after ဆိုတာဒီအဲ့ဒီအချိန်ကနေစပြီးတော့ဒါနောက်ဆုံးပေါ့နော်ဘဝရဲ့နောက်ဆုံးအချိန်ကြီးသူတို့ပျော်ပျော်ရွှင်ရွှင်နေထိုင်သွားခဲ့ကြတယ်အဲ့ဒီပုံစံ He told her that he would love her forever okay forever တွဲပြီးတော့လည်းရေးလို့ရတယ်ခွဲပြီးတော့လည်းရေးလို့ရတယ်ပေါ့နော်ထာဝရလို့အဓိပ္ပာယ်ရတယ်အမြဲထာဝရထာဝစဉ်ဆက်သဖြင့်ပေါ့နော်သူကသူမကိုပြောခဲ့တယ်သူကသူမကိုထာဝရချစ်သွားမယ်ဆိုပြီးတော့မှပြောခဲ့တယ် okay forever နောက်တစ်ခုကြည့်အောင်ပါ she became ever more nervous ဒီ ever more ကကျွန်တော်တို့ဒီစာဆန်တဲ့အသုံးဖြစ်တယ်ပေါ့နော်ဒါအရန်ကို formal ဆန်တဲ့အသုံးဖြစ်ပါတယ်ပို့ပြီးတော့မှဖြစ်လာတယ် okay သူမကပို့ပြီးတော့မှစိတ်လှုပ်ရှားလာတယ်အဲ့ဒါ okay ever more ပို့ပြီးတော့မှဟုတ်ပြီနော် ever more nervous ဟုတ်ပြီနော်နောက်တစ်ခုကြည့်အောင်ပါ I have known him ever since we were at school ever since ကဒါ since နဲ့အတူတူပါပဲဒါပေမဲ့သူက continuity ပေါ့နော်ဆက်ပြီးတော့ဖြစ်နေမှုကိုအဓိက focus ထားပြီးတော့ပြောတာမျိုးဖြစ်တယ်ပေါ့နော် I have known him ကျွန်တော်သူ့ကိုသိတယ်ပေါ့ဘယ်ချိန်ရလဲဆိုတော့ ever since we were at school ကျွန်တော်တို့ကျောင်းမှာကတည်းကကျွန်တော်သူ့ကိုသိတာဒါဆိုရင်ဆက်ပြီးသိနေတာပေါ့နော်ကျောင်းကလေးကအခုထိသိနေတာလေးကိုသူက continuity ကို focus လုပ်ပြီးပြောတာဖြစ်တဲ့ကြောင့် ever since နဲ့ဆက်ပြီးတော့ပြောပေးလိုက်တယ် since နဲ့အတူတူပါပဲเนาะနောက်တစ်ခုကြည့်အောင်ပါ this is my first job ever ဒါကကျွန်တော်ရဲ့ပထမဆုံးအလုပ်ပဲဒါဘဝမှာပထမဆုံးလုပ်ဘူးတဲ့အလုပ်ပေါ့အဲ့ဒီတော့ပေါ့เนาะနောက်က last ပေါ့เนาะ this is my last job ever ဒါဆိုဘဝမှာကိုလုံးဝနောက်ဆုံးလုပ်ဘူးတဲ့အလုပ်ပေါ့เนาะဒါနောက်ဆုံးကိုလုပ်တဲ့အလုပ်ပဲနောက်တစ်ခုကြည့်အောင်ပါ Did you ever meet him when you worked there Did you ever ကကြတော့ကျွန်တော်တို့ဒီအခိုက်အတန့်တစ်ခုအတွင်းမှာတစ်ခုခုလှုပ်ဖူးလာပေါ့နော်အဲ့လိုမျိုးပြောတဲ့အချိန်မှာတုံးတယ်
have you ever ကကြတော့ကျွန်တော်တို့အတွေ့အကြုံပေါ်မှာဒီမွေးကလေးကနေအခုမတိုင်ခင်အထိလှုပ်ဖူးတဲ့အတွေ့အကြုံပေါ့နော်ဒီကောင်ကကြတော့အခိုက်အတန့်တစ်ခုအတွင်းအချိန်အကန့်အသတ်တစ်ခုအတွင်းမှာလှုပ်ဖူးတဲ့အတွေ့အကြုံကိုမင်းရင်သုံးတယ်ပေါ့နော် Did you ever meet him when you work there မင်းအဲ့ဒီမှာအလုံးလုံးတဲ့အချိန်မှာမင်းသူ့ကိုတွေ့ခဲ့လားတွေ့ဖူးခဲ့လားပေါ့နော် Did you ever meet him when you work there Okay ဒီမှာဆိုအချိန်တစ်ခုပါတယ်ပေါ့နော် when you work there မင်းအဲ့ဒီမှာအလုံးလုံးတဲ့အခါတုန်းကပေါ့နော်မင်းသူ့ကိုတွေ့ခဲ့ဘူးလားတွေ့ဖူးလားပေါ့နော်အဲ့လိုမျိုးမေးတာကဲဟုတ်ပြီနောက်တစ်ခု Did you ever ရဲ့အသုံးလေးကိုကြည့်အောင် Did you ever hear such nonsense မင်းအဲ့လိုမျိုးအရေးမရအဖတ်မရတယ်မင်းကြားဘူးလားအဲ့မှာ Did you ever ကိုဒီလိုမျိုးပုံစံလေးသုံးလို့ရတယ်ဘယ်လိုနေရာမှာသုံးတာလဲဆိုတခုခုကိုအားတင်သွားတာမယုံမကြည်ဖြစ်တာဒါဝေဖန်တာတွေမှာပေါ့နော် Did you ever ဆိုပြီးတော့မှကျွန်တော်တို့အစချီပြီးတော့ပြောတတ်တယ်ပေါ့နော်နောက်တစ်ခုကြည့်အောင် This is the biggest ever business in 2025ဒါကတော့2025မှာအကြီးဆုံးစီးပွားရေးဖြစ်ပါတယ်ဒီမှာ ever က emphasis လုပ်ချင်တဲ့အတွက်ထည့်တာမျိုးဖြစ်တယ်ပေါ့နော် biggest ever business okay ဒီမှာဆိုရင်အရှိက D3 ပြီး ever now အဲ့ဒီပုံစံလေးနဲ့ကျွန်တော်တို့သုံးကြရနော်ဒါ emphasis လုပ်ချင်လို့ကျွန်တော် ever လေးထည့်ပြီးတော့ပြောတာဖြစ်တယ်နောက်တစ်ခုပေါ့ he is the greatest ever footballer သူကအကောင်းဆုံးဒါဘောလုံးသမားဖြစ်တယ်ပေါ့နော်ဒီ ever ဆိုတာကဒီတမိုင်းတစ်လျှောက်အကောင်းဆုံးဘောလုံးသမားအဲ့လိုမျိုးကစားဘူးသမျှရှိဘူးသမျှဘောလုံးသမားတွေထဲမှာအကောင်းဆုံးဘောလုံးသမားအဲ့ဒီသဘောမျိုးပြောချင်တာပေါ့နော် ever okay ဒါလေးတွေကတော့ဒီ ever ရဲ့အသုံးပြုပုံလေးတွေဖြစ်ပါတယ်အားလုံးပဲနားလည်မယ်လို့မျှော်လင့်ပါတယ်ဒါမှမဟုတ် see you in the next video